ထိုင်းနိုင်ငံအတွင်းကနေမြန်မာရှေပြောင်းလှုပ်သား300ကျော်ဟာမေလ24ရက်နေ့မနေ့ပိုင်းကအများပြည်အမှတ်နှင့်ချက်ကြီးတရားကနေထပ်မံဝင်ရောက်လာတဲ့လူမြောက်ဝတီခရိုင်အုပ်ချုပ်ရေးမှူးကပြောဆိုပါရတယ်။ပြန်လဲဝင်ရောက်လာတဲ့သူတွေဟာထိုင်းနိုင်ငံဆိုင်ရာအလုံသမားတန်ယုံကိုစာရင်းပြေပို့ထားတဲ့သူတွေဖြစ်ပြီးထိုင်းနိုင်ငံကနေမတ်တွေင်16ဇီးနဲ့မဲဆောက်ကနေတစင်းပြန်လဲဝင်ရောက်လာတာဖြစ်ပါတယ်။ပြန်လဲဝင်ရောက်လာတဲ့ရှေပြောင်းအလုံသမားတွေကိုကိုအပူချိန်တိုင်းတာစစ်မရုပ်ဝန်ကြီးဌာနကတပ်မတ်ချက်အတိုင်းစောင့်ရက်ပြေးခဲ့ွားတယ်။ အခုလိုပြန်လဲဝင်ရောက်လာတဲ့သူတွေကိုမြောက်ဝတီမြို့စောင့်ကြည့်ရေးစခန်းတွေမှာထရှိသွားမှာဖြစ်ပြီးဝင်ရောက်လာတဲ့သူတွေရဲ့တခွဲနမူနာရယူကာရန်ကုန်မြို့သားအကျွမ်းတကြီးတခွဲဌာနကိုပေးပို့သွားတယ်လို့ပြောဆိုပါတယ်ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေပြန်လဲဝင်ရောက်လာဖို့ထိုင်းနိုင်ငံဆိုင်ရာအလို့သမအတန်အရာရှိစီကိုစီရင်ပေးပို့ထားတဲ့သူ3000 3000ကျော်ရှိတယ်လို့တာဝန်ရှိသူတွေကဆိုပါတယ်မေလာ23ရက်နေ့ကတန်ရုံအစီအစဉ်နဲ့တရဝင်းပြန်လဲဝင်ရောက်လာတဲ့သူ1000ကျော်နဲ့တိကြားဝင်ရောက်လာတဲ့သူ4000နီးပါးရှိွားတယ်ခင်ဗျာ